အော်ဘာဖြစ်လို့နေမကောင်းတော့လဲပြောပါဦးဟမ်စောင်းကျိုးစားရမဟုတ်ဘူးစောင်းမကြိုးစားဘူးအော်ဆရာကြပြတင်မိမယ်လေစာမကြိုးစားတချင်းလည်းတင်မိမယ်လေတချင်းတမီးရပြီသားပြီတချင်းရပြီအဲ့ဒါဆရာရှိုးပြပါဦးဟာလေးလားအိမ်မတမီးပြင်းဆိုတာပဲအဲ့ဒါဆရာရှိုးပြပါဦးတချင်းရဆိုတမီးရမေရီကိုအောင်မေလို့အော်ဆရာကျောင်းကိုဖုံးဆက်ပြီးခေါ်လိုက်မယ်လေနော်ကျောင်းအဲ့ဒါလားကျောင်းထဲမှာသွားမယ်လားဘာတငယ်ကြီးနဲ့အပြင်မစောကြည့်ဘူးတမီးကြီးနေမစောကြည့်ဘာတငယ်ကြီးနဲ့မစောကြအဲ့ဒါဆရာနဲ့စောမယ်လားဆရာနဲ့ရုံငယ်ထဲမှာအဲ့ဒါဘယ်လိုနဲ့စောကြတာတော့ဘလူးနဲ့မစောကြည့်တမီးကြောက်တဲ့အိပ်ပြန်မယ်အော်အိမ်မှာလမ်းပါဆရာမဆရာကနာပြောတယ်လေခန်းလိပ်တွေရှိတယ်ခွဲကြီးတွေရှိတယ်လေလားတမီးပြည့်ကြည့်တဲ့ခါကျပြည့်တမီးအိပ်ချင်နေပြီအိပ်ချင်လားဆရာရုံငယ်ထဲမှာချောသိမယ်လားတမီးလားတမီးပြန်မယ်လေတမီးရလေတမီးရလေလားတမီးလေလားကြောင်းမထားခြင်းဘူးဟုတ်လားဘယ်သူကအတင်းလာထားလဲဒီရဟုတ်လားကြီးလာမအမတမီးကမကြီးသေးဘူးတော့ဆိုတော့ကြီးသေးဘာဖြစ်လို့လဲတမီးနဲ့တူရင်ကြပြီအဲ့ချင်လို့လက်တွင်းနဲ့ကြပြီအဲ့ချင်လို့ဆရာဆေးတိုက်မယ်မှာဆေးပါတယ်ဆေးအားဆေးတိုက်မယ်လေတောင်းတမီးနဲ့တူပြင်လို့တမီးနဲ့ချီတော့ကိုက်လို့ဆရာချီသွားမယ်လားဆရာချီသွားမယ်လားဆရာချီသွားမယ်လားဘာဖြစ်လို့လဲကဲလားပြောသမီးလေလားကျောင်းမနေ့ကကျောင်းမလာတော့ဘူးနော်ဘာဖြစ်လို့လဲသမီးကောင်းလို့ဟုတ်လားသမီးမနေ့ကကျောင်းမလာလေကျောင်းတက်ကြည့်လို့သမီးအဲ့တော့ကြက်သွားမခန်းတော့မလားလေလားလို့နေသမီးစိုက်တယ်မလားဒီရောပါဘူးရောတို့အောင်မေးအောင်နေဆရာဖုံးဆက်ပြီးခေါ်လိုက်မယ်လေနေ့ကင်းကြရင်လေလားနေ့ကင်းကြရင်လုံးနေသမီးလေလားအခုတည်းပဲညင်းနေတာအခုမှတငယ်ချင်းနဲ့စာဆိုးမယ်လေကြပြဆိုးမယ်လေကြပြတချင်းနေဒီလိုနဲ့ဖက်မတော်ဘူးဟုတ်လားဘာမတော်တာဒီလိုနဲ့သမီးနဲ့မတည့်ဘူးဘလူနဲ့မတည့်တာဆရာလာပြပါအောင်သမီးဒီလေးလိုနဲ့သူတို့အဖက်ဒီနဲ့မတည့်ဟုတ်လားဘယ်တော့မတည့်တာလူကိုရမတည့်တာကဲအခုတက်အောင်ဆရာလုပ်ဝင်မလားအင်းအစ်စ်တွေပေးကုန်မပေးကုန်မလားသမီးလေလားအိမ်မှာသမီးတဲ့စားပြီးလို့ရှိရင်ဆရာကြီးလာခဲ့နော်